ပါရှင်။ရန်ကုန်ခေတ်တည်းရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။မန္တလေး PDF ရဲ့စီးရပြအခမ်းအနားရုပ်သံမှတ်တမ်းကိုကာကွယ်ဝန်ထမ်းနာကထုတ်ပြန်ပါတယ်။ကြိုင်းစိတ်ကြီးမှာတိုက်ပွဲအတွင်းမှာတည်သွားတဲ့ခရရ184ယာယီတရင်မှုအလောင်းကိုအကြက်ဖက်စစ်ကောင်စီကရဟတ်ရင်နဲ့တည်သွားပါတယ်။ပသိင်ကျင်းတော်မှာနိုင်ငံရေးအကျဉ်းသားကိုဝရံဖြိုးပေါ်အကြက်ဖက်စစ်ကောင်စီကပြစ်တပီးနိုင်ငံရေးအကျဉ်းသား6ဦးဟာကြီးထိမှန်က4ဦးဟာစိုးရင်ရတဲ့တဲ့ပါဝင်နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်အခုပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့အမျိုးသားညီညွတ်ရေးဆိုရာကာကွယ်ရေးဝန်ကြီးဌာနပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးရဲ့စည်ရေးပြအခမ်းအနားရုပ်တံမှတ်တမ်းကိုမနေ့ကကာကွယ်ရေးဝန်ထမ်းတွေကထုတ်ပြန်လိုက်ပါတယ်အခုထုတ်ပြန်ထားတဲ့ရုပ်တံမှာလက်လက်တက်ဆင်ထားတဲ့ PDF ရဲပေါ်အများပြားစည်ရေးပြခွင့်အတွင်းမှာစည်ရေးပြတာနေတဲ့လှုပ်ရှားမှုကိုတွေ့မြင်ရတာလည်းဖြစ်ပါတယ်ကာကွယ်ရေးဝန်ထမ်းရဲ့ထုတ်ပြန်ချက်တည်းမှာတော့စစ်တီတော်တရရဲ့လေ့ကျင့်တာပြေဝမှုအမိန့်နာခံမှုဟာစည်ရေးပြခွင့်ထဲမှာဘလောက်ညီညာမှုရှိတယ်လဲဆိုတဲ့အချက်နဲ့လည်းတိုင်းတာနိုင်တယ်လို့ဆိုထားပါတယ်ဒါအပြင်ပြင်ဆင်စုဖွဲ့စူးစီးညီညာမှုနဲ့ဖက်ဒရယ်ပြည်ထောင်စုတစ်စီကိုတွားရမယ်လမ်းဟာကြမ်းတမ်းပေမဲ့လည်းအလုံးဆက်လျှောက်အောင်မှာဖြစ်ပြီးခက်ခဲပေမဲ့ယုံကြည်ရာလမ်းကိုပြည်သူအားနဲ့ဆက်လမ်းမှာဖြစ်တယ်လို့လည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်ကာကွယ်ရေးဝန်ထမ်းတွေနဲ့မန္တလေးပြည်ရဲ့တပ်ရင်း9တို့ဟာဇန်နဝါရီလ9ရက်နေ့မှာတွဲဆုံဆွေးနွေးခဲ့တာဖြစ်ပြီး2023ခုနှစ်အတွင်းမှာပြုလုပ်မဲ့စီမံချက်နဲ့စည်ရေးဆိုင်ရာတွေကိုဆုံးဖြတ်အတည်ပြုခဲ့တယ်လို့လည်းထုတ်ပြန်ထားပါတယ်မန္တလေး PDF ကိုတရင်9ရင်းနဲ့စုဖွဲ့ထားရတရင်မှ1131 1132 1134နဲ့1135တို့ဖြစ်ပြီးတရင်သက်တွေကိုလည်းတိုးချဲ့စုဖွဲ့ဖို့အတွက်ပြင်ဆင်နေတယ်လို့လည်းအသိပေးထားပါတယ်ရှင်ကရင်ပြည်နယ်ရဲ့တရင်ဘောကိုတင်ဆက်ပေးကြပါတယ်ကရင်ပြည်နယ်ကြိုင်းရင်စိတ်ကြီးခလရ184ရဲ့ယာယီတရင်မှုဒုတိယဘုံမူကြီးဘုံမူမင်းမောင်မောင်ဟင်းဟာတိုက်ပွဲအတွင်းမှာတည်သွားပြီးအလောင်းကိုအကျံဖက်စစ်ကောင်စီကရဟတ်ရင်နဲ့တည်ယူသွားတယ်လို့စစ်တပ်သတင်းရင်းမြစ်တွေစီကသိရပါဗျ။ဇန်နဝါရီလ4ရက်နေ့ကြာရင်စိတ်ကြီးခလာရ30နှစ်ခလာရ283ခလာရ284တရင်တွေကိုတော်လန်ရဲ့အင်အားစုတွေကဝိုင်းဝန်းတိုက်ခတ်ခဲ့ကြရာအကျံဖက်စစ်ကောင်စီဘက်ကခလာရ284ရဲ့တရင်မူဒုတိယဘုံမူကြီးဘုံမူမင်းမောင်မောင်ဟင်းအပါအဝင်ဘုံမူဘိုးကြီးစုစုပေါင်း20နီးပါးတည်သွားတာဒါမှမဟုတ်ပြောင်းဆုံးနေတာတွေရှိခဲ့တာလည်းဖြစ်ပါတယ်အချို့အရာရှိတွေရဲ့အလောင်းတွေကိုလိုက်လံရှာဖွေကောက်ယူနေစေဖြစ်တယ်လို့လည်းတပ်သတင်းရင်းမြစ်ကပြောပြပါတယ်ဒေသခံတွေရဲ့ပြောဆိုချက်အရဇန်နဝါရီလ4ရက်နေ့မှာတော်လန်ရဲ့အင်အားစုတွေရဲ့တိုက်ခတ်မှုကြောင့်ကြာအင်းစိတ်ကြီးခလာရ32ခလာရ283နဲ့ခလာရ284မှာတေသွားတဲ့အရာရှိနဲ့စစ်သားအလောင်းတွေကိုကားနဲ့အခောက်ခောက်တဲထုတ်ရတယ်လို့လည်းဆိုပါတယ်တော်လန်ရဲ့အင်အားစုသတင်းရင်းမြစ်တွေကတော့ကြိုင်းစိတ်ကြီးကတရင်3ခုကိုဝင်ရောက်ပစ်ခတ်မှုမှာစစ်တပ်ဘက်ကရာကနန်းချီပြီးသေသွားတယ်လို့ပြောဆိုပြီးမှလည်းအကြမ်းဖက်စစ်ကောင်စီဘက်ကတော့ PDF နဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေဘက်ကသာအကြမ်းဆုံးရှိတယ်လို့သတင်းထုတ်ပြန်ထားပါတယ်ရှင်မွန်ပြည်နယ်ရဲ့သတင်းတပုတ်ကိုကြည့်အောင်ပါမွန်ပြည်နယ်ရေးမြို့ပေါ်ကအထွေထွေအုပ်ချုပ်ရေးဦးစီဌာနရုံးကိုရေးဘလူးအဖွဲ့က40မမဘုံးတွေနဲ့ပစ်ခတ်တိုက်ခတ်ခဲ့တယ်လို့သိရပါတယ်ဇန်နဝါရီလ6ရက်နေ့နက်နက်6:15မိနစ်အချိန်မှာရေးမြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီဌာနရုံးကဝန်ထမ်းတွေနဲ့လုံခြုံရေးယူပေးထားတဲ့အကြမ်းဖက်စစ်ကောင်စီတပ်သားတွေကိုရေးဘလူးအဖွဲ့က40မမဘုံးတွေနဲ့တွားရောက်ပစ်ခတ်တိုက်ခတ်ခဲ့တာလည်းဖြစ်ပါတယ်အဲ့လိုပစ်ခတ်တိုက်ခတ်မှုအတွင်းမှာအကြမ်းဖက်စစ်တပ်ဘက်ကထိခိုက်ကြဆုံးမှုအခြေအနေကိုအတိမပြုနိုင်သေးဘူးလို့လည်းဆိုပါတယ်ရေးဘလူးအဖွဲ့ကတော့အထိခိုက်မရှိအောင်မြင်စွာပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်ရှင်စကိုင်းတိုင်းအသင်းတပုတ်ကိုတင်ဆက်ပေးကြပါမယ်စကိုင်းတိုင်းဟ ோம் လင်းမြို့နယ်မှာဒေသခံကာကွယ်တပ်ဖွဲ့တွေနဲ့အကြမ်းဖက်စစ်ကောင်စီတို့ကြားမှာတိုက်ပွဲဖြစ်ပွားခဲ့ရာစစ်သား10ဦးသေသွားတယ်လို့ခန်းနေခင်အမှတ်1တရင်ဟ ோம் လင်းစီကသိရပါဗယ်ဇန်နဝါရီလ9ရက်နေ့နနက်4:30မိနစ်လောက်မှာဟ ோம் လင်းမြို့နယ်နန်းနန်းကျေးရွာနန်းနန်းဈေးတက်မြက်ကိုလူရဲဖောက်ထွင်းခဲ့တဲ့အကြမ်းဖက်စစ်ကောင်စီတပ်နဲ့ SNA ပူးပေါင်းတပ်ဖွဲ့တွေကိုခန်းနေခင်အမှတ်1တရင်ဟ ோம் လင်းနဲ့မဟာမိတ်တပ်ဖွဲ့တို့ကပူးပေါင်းတိုက်ခတ်ခဲ့တာလည်းဖြစ်ပါတယ်အဲ့ဒီတိုက်ပွဲမှာအကြက်ဖက်စစ်ကောင်စီဘက်က10ဦးသေသွားတာဖြစ်တယ်လို့လည်းဆိုပါတယ်အလားတူသကိုင်းတိုင်းပုဒလင်မြို့နယ်ကုတော်ရွာမှာတက်ဆွဲထားတဲ့အကြက်ဖက်စစ်ကောင်စီတပ်သား
ကျူစောထီတွေကိုလည်းဒေသခံပြည်သူကာကွယ်တပ်ဖွဲ့တွေကလက်နက်ကြီးအလုံး30ကျော်နဲ့ပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့စစ်ကြောမခံမွေစိုးတိုက်ပြည်ရဲ့တရင်မှုဖိုင်တာပေါ်ကြီးကရန်ကုန်ခေတ္တမီဒီယာကိုပြောပြပါရယ်အင်အား30ကျော်နဲ့လုံခဲ့တဲ့9လခန့်ကလေးကတဆွဲထားတဲ့အကြမ်းဖက်စစ်သား ကချင်ပြည်နယ်ရဲ့တရင်တဘောကိုတင်ဆက်ပေးကြပါမယ်။ကချင်ပြည်နယ်ဆွန်ပရာဗန်မြို့နယ်မှာအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့နဲ့ KIA တပ်ဖွဲ့ကြားမှာဇန်နဝါရီလ6ရက်နေ့နေ့လယ်7:46မိနစ်အချိန်ကတိုက်ပွဲဖြစ်ပွားခဲ့တာဖြစ်ပြီးအကြမ်းဖက်စစ်သား9ဦးသေသွားတယ်လို့ဒေသတွင်းသတင်းရင်းမြစ်တွေစီကသိရပါတယ်။မြကြီးနားမြို့နယ်မလိယံရွာဘက်ကနေဆွန်ပရာဗန်ဘက်ကိုဦးတည်ချစ်တက်လာတဲ
Kukan, Takakaya, a jambe seta, Kuna uha, Puejin be, te dwabi, Sangaua, a beaten, Tayashi Kelule, Tiabare, Sanoaila, Lian in the neck, Kuna nine quare, a changing alley, Kachin be near Paga, Mune, Mune, Supon Yongo, Kia yetamha, go, a matau, Tayan tapuri, Paga, Mune, Piduka, way, tapuri ne, Pupon Biro, Lenaji, Tolo, Pika, Takakaya, Jetta u te dwabi, Leuha, a beaten, Tayashi Gaga, Cardazi Hale, Milan, Pesitoare, Lutiavare, and Noila, Chone, Lille, Sennanine Chema, the Chimine, Michina, Mugale, Waimo, Chipwe Beco, Delare, see in the second barre, a jabber, sickam, see, Genango, Gian de Poriga, like a kerry, Lutiavare, eh, Yeneha, Michina, Mugani, Waimo, Waimogani, Chipwe Beco, Delazima, Emoyan, Jiva, Opert, Nia, Jama, Gian de Manga. Tayin tong tapuriga, taka kera pibi, a jabe sika, nasiha, jessi kabi, a jabe sikansi tataria, tikai, te so muguro, a timajuna in the ulu suare, Nijina muga, yopan dai senanajo, mapa ka leaders kango, kachin bine, puta, mugo, nyazin, yarai, leene, selene, kayanugo, posang nile lule, tia valishi. A cool now zone didn't set Beijing at the end of Bogaro. AI then Pate Jintango, sit down a yet a periga. We young Pika Kemuja, go we and you call Mejia, the song toga be Chauha, Jiti Manga, Leua, so in Yalu, Pate Jinwudi Tanane, but the Sunday no di Risiga, Tiavare, Sanoilang, I and in Yavima, town down a session a main chama canare, Langa Jenda, go we and you call Meji Sigane. For the long thing say Yamile Sure Susuajane, go we and Pyogo, Jenwudishana, Wunanriga, Kosong Dwagera, Pipare, the Nawaila, Charlie, Nenabanche Maro, Elu, Kosong Dwagere, Dreja, go we and Pyogo, Pianle, Lubebo Dre, a Jenariga, Tonsu Yagane, Tonsu Bumu, Pipwagere, Lutiavare, Tonsu Bumu, Pipabi, Namaro, Jeppe, sit there, Lauke, but they knew my yes can I, Jerine. Name again, Jerry, a general drink or win out lager, pick a hurry, low song, carry lessuare, a low pick a camuja, a general chawa, GT mangaga, Leuha, Pintan, Tayashigabi, go away and pugo, Magia, Ugamu, G donje, Timanga, Wedding be the song dogia lepipare, go away and joha, Nanga genad oopsibi, Chongama, hotel lunga, look I need to ulule the yaware. Jabba sickam see that Lauk and Jerry Pikamuja, but then Jintanga Nanga Jenda, go so you jo, go with Ola, go on to me, go jo yea, go jeduinine, a mimatida luduua, GT mangaga, the gaulo along, but then say on jigo, posan tabi, a jabo, say good damu, can you near a lutia varish? Hogabashi, Tangara, Yangon Kitty, and Menakin the Indigo, Tinsa Biaba, Tishu Bea, Regis to my shi, Jabba, Nyaba.